breaking news เอามาเรามาปาลายดีเดียวเปลี่ยนลาราโอเคပြောกับผู้ชื่อไม่ชื่อคือสิซินี่บาตะมี้ပြောชินน่ะก็ดีเปลี่ยนถั่วลงရှင်บ่เนาะตะเกยโยคะผู้กูไม่เสร็จอ๋อဆိုလို့ရှင်လက်တွေတခြားဆေးပေါ့เนาะตะเกยကိုယ့်ကို prevention အရင်ယူထားပေါ့เนาะမဖြစ်တာဘူးကောင်းတယ်ဆိုတော့ prevention ယူထားရမယ်ပြီးတော့ตะเกยဖျားနေတဲ့လူတွေဆိုလို့ရှင်လည်းတခြားဆေးခန်းသွားပြောတခြားစစ်ဆေးခန်းပါပေါ့เนาะဒီဟာကိုယ်တော်ပဲမဟုတ်တခြားတပီလုံးကို effect ဖြစ်နိုင်တယ်ဆိုတော့ตะเกย take care လုပ်ကြပါလို့ပြောချင်ပါတယ်ကိုလာတော့ရမ်းကြောက်ရကောင်းနေပေါ့နော်ယောဂတခုလို့တော့သိနေပေါ့နော်ဒီအများဆုံးသူ့ရဲ့အစပိုင်းကအာဖရိကဘက်ကနေပြီးစခဲ့တာပေါ့အဲ့မှာလူတွေအများကြီးလည်းသိကြတယ်သူက HIV AIDS ထက်တာပိုပြီးတော့ပေါ့နော်ကြောက်ဖို့ကောင်းတယ်ဘာလို့လဲဆိုတော့သူထိလိုက်တဲ့အရာတခုကိုလိုက်ထိတာနဲ့တော့မကူးဆက်နိုင်တဲ့လူသိရတယ်ပေါ့နော်အဲ့တော့ကိုယ်နိုင်ငံအနေနဲ့ကိုယ့်ဘက်ကိုမပြန့်နှံ့လာဖို့အတွက်ဘူးပေါ့နော်လူအဝင် threat တွေကိုလည်း view တစ်ဆိုင်ကြည့်ရမယ်ပေါ့နော်မမတင်တော့အဲ့ဒါကတော့အရေးကြီးဆုံးပဲလို့တော့ထင်တယ်။ Ifola ကတခုကံကောင်းတာပါပေါ့နော်။ तू က၄ရက်နဲ့တဆင့်မပြတ်နှံ့နိုင်ဘူး။အဲ့တော့ Ifola ရှိတဲ့ကျော်လူတယောက်ဝင်လာပြီဆိုရင်ဘလို့အကြောင်းအရာနဲ့ပဲဖြစ်ဖြစ် glutathione ပေါ့နော်။ဟိုစိတ်ထင်းထင်းဆောက်ဆောက်ဖို့တော့လိုအပ်တယ်လေ။ဘာလို့လဲဆိုတော့ဒီဥစ္စာကအရန်အနေရှိတဲ့ယောဂတခုဖြစ်လာလို့ပါ။ဒီလိုယောဂနဲ့ပတ်သက်ပြီးလို့ရှိရင်ပေါ့နော်ဒီဟာကအာဖရိကဘက်ကနေရောက်ရှိလာတယ်လို့ကြားရပါတယ်ပြီးတော့သူ့ယောဂကုသပုံကဒီထိလိုက်ကင်လိုက်လို့ရှိရင်ကုသတယ်လို့ပြောရတယ်ဒါပေမဲ့လည်းလေတဲ့တစ်ဆင့်တော့မကုသနိုင်ပါဘူးလို့ပြောသိရှိရပါတယ်ပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ကျိုးတင်ကာကွယ်ချက်တွေကိုပြောရမယ်ဆိုလို့ရှိရင်ဇာတ်တို့ကspecialist မဟုတ်တော့အတိအကျတော့မသိဘူးเนาะဒါတော့တိကျတဲ့တကယ်ဟိုမှာကျွမ်းကျင်တဲ့ specialist တွေကတော့အခုတော့ instruction တွေပေးရဘလို့ဘလို့ကာကွယ်ရမယ်ဆိုတာလေးတွေတော့ကြီးညာလေးရှိရယ်ဒါတော့ဒီ internet facebook တွေပုံမလို့ရှိရင်လည်းကြောင်ညာထားတာလေးတွေ့ရှိရတယ် and then like booklet တို့ပြီးလို့ရှိရင် pamphlet လေးတွေလည်းတချို့မှာပေးတာဆိုတော့ဒါကြားရတယ်ပေါ့เนาะဒါမျိုးလေးတွေညာနေတစင်သေးချာကာကွယ်သင့်ပါတယ်လို့ဒါထင်ပါတယ် evil virus ကဒီ virus ကအရန်ဟိုပေါ့เนาะနာမည်လေးကြီးနေရယ်ဒီကလည်းအရန်ဟိုကြောက်စရာကောင်းတဲ့ယောဂတစ်ခုပါဒါဒီဟာနဲ့ပြောချင်တာကတော့အဲဒါအခုဒီ tourist တွေဒီလိုလာတဲ့ပုံမှာလည်းအများကြီးနဲ့တက်ဆိုင်နေပေါ့နော်အဲ့တော့လည်းဒီအကုန်လုံးဒီလာသမျှလူပေါ့နော်တော့သူတို့စစ်ဆေးတင်တဲ့အကုန်လုံးမျိုးပေါ့နော်ဒီကျန်းမာရေးဘိုင်းနဲ့ပတ်သက်ပြီးတော့လည်းသူအကုန်လုံးအခုချိန်မှာတော့အသေးချာလေးနဲ့စစ်ဆေးတင်တယ်လို့လည်းထင်တယ်အခုလည်းဒီအခုဒီနိုင်ငံခြားအာဖရိကပြန်လာတဲ့လူတယောက်မှာ evil virus ပေါ့နော်အဲ့အခုကူးစက်ခံထားရလို့တန်တရားရှိရလို့လည်းထင်တယ်အဲ့တော့လည်းသူတို့တေးချဂရုစိုက်ပြီးတေးချလုတ်တင်တယ်လို့ညီမတို့ထင်ပါရှင်ဟုတ်